Welcome back from Alifamation. I'm Teacher Krista. Alma Mingaba, Alifamation ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်။ဒီချိန်ကတော့ Teacher Krista ပဲဖြစ်ပါတယ်။အဲ့တော့ Share တို့ဒီနေ့မှာလည်း Headway Intermediate စာအုပ်ကိုတုံးပြီးတော့ English စာလေးလာရပေါ့နော်။အဲ့တော့ဒီနေ့ Share တို့ကဘယ်ကိုရောက်ပြီလဲဆိုတော့ Unit 7ကိုရောက်သွားပြီပေါ့နော်။အဲ့တော့ Unit 7ရဲ့ title လေးကိုအရင်ဆုံးဖတ်ကြည့်ရအောင်။ Best years of your life so ကိုဘဝရဲ့အကောင်းဆုံးနှစ်တွေပေါ့နော်အကောင်းဆုံးနှစ်တွေကဘယ်လိုနှစ်တွေဖြစ်မလဲဘာလဲနှစ်တွေလဲပေါ့နော်ဒီမှာ question mark လေးနဲ့ဆိုတော့ okay အဲ့တော့ share ဒီမှာ category လေးကိုလာကြည့်မယ် grammar မှာပါတင်ရမှာလဲဆိုတော့ verb patterns ပေါ့နော် verb pattern တွေတင်ရမယ်ပြီးလို့ရှိရင် reading မှာ Gordonstown ဒါကတော့ the school Prince Charles loved so the school အကြောင်းပေါ့နော် Prince Charles အရာမုန်းတဲ့အကြောင်းပေါ့နော် Gordonstown ဆိုတဲ့အကြောင်းတင်ရမယ်ပြီးရင်ဖတ်ရမယ်ပေါ့နော်ပြီးရင် vocabulary မှာတော့ share body language ပေါ့နော်ပြီးလို့ရှိရင် listening က best of friends တကယ်ချင်းကောင်းနေအဲ့အကြောင်းကို share နားထောင်ရမယ်ပြီးရင် everyday English မှာ your poor thing အဓိကအဖြစ် share ပြောချင်တာကွာတခုခုစိတ်ညစ်စရာကောင်းတာတွေတနာစရာကောင်းတာတွေကို response လုပ်တဲ့အခါမှာဒီလိုမျိုးစကားလုံးတွေကိုသုံးရမယ်အဲ့စကားလုံးတွေအကြောင်း share နေရမယ် writing မှာတော့ arguing for or against so arguing for or against ဆိုတော့ share တို့တစ်ခုဘက်ကနေပြီးတော့ထောက်ခံမလားဒါမှမဟုတ်လို့ရှိရင်ညင်မလားပေါ့နော်အဲ့လိုမျိုးထောက်ခံမလားမထောက်ခံဘူးလားပေါ့နော်ဒီအကြောင်းလေး share တို့ writing လုပ်ရမယ်ဟုတ်ပြီနော်အဲ့ဒါကတော့ share တို့ category မှာ share တို့တင်ရမယ့်အကြောင်းတွေပေါ့နော်so ပြောရင် share ရှင်းမှာလည်းခဏပြောဘူးရဲ့အတိုင်းပဲပေါ့နော်ဒီမှာ listening မပါဘူး speaking မပါဘူး speaking မပါတဲ့အကြောင်းရင်းကသူပေးထားတဲ့6မျိုးလုံးမှာ speaking ကပါသွားမှာမလို့ပေါ့နော်ဆက်တိုက်တွဲရင်နဲ့ပါသွားမှာဖြစ်တဲ့အတွက်ကြောင့် speaking ကိုထည့်ပေးမထားတာပေါ့နော် okay အဲ့ဆိုရင် share နောက်ကြည့်ပါမယ် so ဒီမှာဆိုလို့ရှိရင်ပုံလေးကိုမြင်တဲ့အတိုင်းပဲ so look at the photo ပုံလေးကိုကြည့်ပါတဲ့ how does it fit the unit title နဲ့ဘယ်လိုမျိုးshare တို့တွဲမိလဲပေါ့နော် unit title နဲ့ဘယ်လိုမျိုးကွက်တိဖြစ်တယ်လို့ထင်လဲပေါ့နော် okay အဲ့တော့ဒီမှာဆိုလို့ရှိရင်ကြည့်လိုက်လို့ရှိရင်ဒါဒီဘယ်ပေါ်မှာလဲ they are on the school bus ဟုတ်တယ်နော်ကျောင်းကားပေါ်မှာပေါ့နော်အဲ့တော့ကျတော့ဒီစာရေးသူမှာပေါ့နော်ဘယ်လိုပြောချင်တာဖြစ်နိုင်လဲဆိုတော့ school days ပေါ့နော်ကျောင်းတက်ရတဲ့နေ့တွေကbest year of your life ကိုဘွားရဲ့အကောင်းဆုံးချိန်တွေဒါမျိုးကိုပြောချင်တာပေါ့နော်so အဲ့တော့ဒီအားကြောင့်မလို့ so we can say that the picture the cover photos fit that unit title is saying that school days are our best years of our life ဟုတ်ပြီနော် okay now number 2 read the quote ဒီစာသားကိုဖတ်ကြည့်မယ် do you agree with it အဲ့နဲ့ပတ်သက်ပြီးတော့ကိုက agree ဖြစ်လားဒါမှမဟုတ်လို့ရှိရင် so why or why not ပေါ့နော် agree ဖြစ်တယ်ဆိုလို့ရှိရင်လည်းဘာကြောင့် agree ဖြစ်ရတာလဲမဖြစ်ဘူးဆိုလို့ရှိရင်လည်းဘာကြောင့်မဖြစ်ရတာလဲဆိုတာကို share လို့ပြောပေးမယ်ပေါ့နော်so အဲ့တော့ဒါဒီပါလေ youth is wasted on the young တော့သူ့ကိုဘယ်သူကရေးခဲ့ရလဲဆိုတော့ George Bernard Shaw so George Bernard Shaw ကရေးခဲ့တယ် George Bernard Shaw ကတော့ Irish playwright ပေါ့နော် Irish လူမျိုးပြဆက်ရေးတဲ့သူတယောက်ဖြစ်တယ်ပေါ့နော်အဲ့တော့တီးရဲ့အဓိပ္ပာယ်ကဘာဖြစ်မလဲ okay အဲ့တော့ Cheryl ကဒီသူပေးထားတဲ့စာကိုသဘောတူမတူမပြောခင်မှာပေါ့နော် Cheryl ဒီကောင်ရဲ့အဓိပ္ပာယ်လေးကိုရှာနေရှင်းပြခြင်းနဲ့အဲ့ဒါကဘာပြောချင်တာလဲဆိုတော့ကျတော့ပြောလို့ရှိရင်ငါတို့ရဲ့ youth ပေါ့နော်ငါတို့ရဲ့လူငယ်ဘဝက our youth time is the best time of the lifespan ပေါ့နော်ကိုဘဝတစ်လျှောက်လုံးမှာ youth time လူငယ်ဘဝကအကောင်းဆုံးချိန်ဖြစ်တယ် but young people don't spend this time wisely very often ဆိုဒါမဲ့လို့ young people ပေါ့နော်လူငယ်တွေကတော့ don't spend that time အဲ့ဒီအရန်ကိုကောင်းတဲ့အချိန်ကို very wisely ဉာဏ်ပညာရှိနဲ့မကုံဆုံးကြဘူးပေါ့နော်ဒါမျိုးကိုပြောရှင်တယ်အဲ့တော့ပြောရှင်တာကသူတို့ကငါတို့ရဲ့လူငယ်ဘဝဆိုတော့ကိုလှုပ်ရှင်တာအကုန်လုံးလုပ်ရတယ်ကိုမှာ energy ရှိရကွာကိုရဲ့ physically အားလည်း strong ဖြစ်တယ်ဒီလိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒါဒီကိုရဲ့ဘဝတစ်လျှောက်လုံးမှာအကောင်းဆုံးအချိန်ဖြစ်တယ်ဒါမဲ့လို့လူငယ်တွေကဒါကိုကောင်းကောင်းသုံးမချကြဘူးလို့ပြောရှင်တာဟုတ်တယ်နော် so အဲ့တော့ဒါကို agree ဖြစ်လားမဖြစ်ဘူးလားပေါ့နော်ဒါကိုအကြောင်းသားတွေပြောကြည့်ပါမယ် okay တကယ်လို့ကိုဖြေမှဖြေရပါတော့နည်းနည်းရှိနေရဆိုရင် share ကဘာလို့စေချင်လဲဆိုတော့ video ခဏ pause လုပ်ပြီးတော့ကြတော့ဖြေကြည့်ပါနော်အဲ့တော့ share က example အနေနဲ့ဖြေပြလို့ရှိရင် from my point of view I feel like I totally agree with that
quote because most of the people, including us, want to spend our time on like social media websites, and this is like wasting our time. We don't do much important thing in our life. We are just want to spend our time on social media website, and we just want to spend with like an important people. So I totally agree with that saying. ဟုတ်ပြီနော်အဲ့တော့ share ကဒီမှာတော့ agree ဖြစ်တာပါနော် okay အဲ့တော့ကျွန်တော် share တို့ဘာသွားလုပ်မလဲဆိုတော့နောက်တစ်ခုဒီဘက်ကိုသွားပါမယ်ဒီမှာဆိုရင် grammar pattern ပေါ့နော် grammar မှာ verb patterns လေးတွေကိုလာပြီးတော့ကြည့်ပါမယ် so ဒီမှာပထမဆုံး starter အနေနဲ့တော့ကြည့်ကြမယ် so discuss these question with first with a partner and then a class okay ပထမဆုံး share နဲ့တူတူ discuss လုပ်ကြည့်ကြမယ်ပေါ့နော်ပထမဆုံး question လေးကိုဖတ်ကြည့်ရအောင် what are or what were your best and worst subject at school so အဲ့တော့ကျောင်းမှာဆိုရင်ကိုယ့်ရဲ့အကြိုက်ဆုံးဘာသာရပ်and နောက်ပြီးလို့ရှိရင် worst subject ကိုမကြိုက်ဆုံးဘာသာရပ်ကဘာဖြစ်မလဲတဲ့ okay ဒီမှာ share တော့အာရောဝယ်ရောဘာလို့သုံးထားလို့ထင်လဲ so တကယ်တမ်းတော့အာရောဝယ်ရောသုံးရတဲ့အကြောင်းရင်းက share တော့ကိုကအကြောင်းပြီးလို့ရှိရင်ဘာလဲကိုရဲ့ person ဖြစ်သွားပြီလေဟုတ်တယ်မလားဘာသာရေးဒီအကြောင်းပြောတာကအဲ့ဒါကြောင့်မလို့ကြောင်းပြီးလို့ရှိရင်တော့ဝယ်နဲ့သုံးရမယ်တကယ်လို့ကြောင်းခုလောလောဆယ်တက်နေသေးဆိုရင်ရှယ်တို့ဘာနဲ့သုံးပြရမှာလဲအာနဲ့သုံးပြရမှာပေါ့ဟုတ်တယ်နော် okay အဲ့တော့ကျွန်တော်ရှယ်ပြောကြည့်မယ်ရှယ်ဆံမဲ့အနေနဲ့ဖြေပြကြည့်မယ်for me, my best subject is mathematics. I have a knack for mathematics, and my worst subjects will be Myanmar language. I hate Myanmar language, and I don't want to memorize like these long paragraphs of Myanmar language. ဟုတ်ပြီနော်အဲ့ဒါအနေနဲ့ဆိုရင်မြန်မာစကားကိုမကြိုက်ဘူးလို့ပြောလိုက်တယ် okay အဲ့တော့ what about you guys အဲ့တော့ကျောင်းသားတွေအချိန်နည်းနည်းပြောရမှာရှိမယ်ဆိုရင် video လေးကို post လုပ်မယ် post လုပ်ပြီးတော့ဖြည့်ကြည့်ရမယ်နောက်ပြီးရင် share number 2 so have you taken a lot of exam in your life how did you do so exam นี่အများကြီးဖြည့်ဘူးလားပေါ့နော်ဘယ်လိုမျိုးတွေလုပ်ခဲ့လဲပေါ့နော်okay အဲ့တော့ကျတော့ကျောင်းသားတွေအတွက်ဖြည့်ရှင်းလိုက်မယ်လို့တော့ share ထင်တယ်အဲ့တော့ share အရင်ဆုံးဖြည့်ကြည့်လိုက်မယ် For me, yes, of course, I have taken a lot of exam in my life throughout my school days. I have to take a lot of exam, and I think I did very well in my exam because I love exam. I really wanted to get high marks after the exam, so I was always excited about the results, but I did well as I said before because I didn't like procrastination at that time, and I did my homework very well and I did my revision very well, so I always passed my exam with high marks. Okay ဒါကတော့ရှင်းစမ်းပဲအနေနဲ့ဖြေပြပါနော်အကြောင်းသားတွေလည်းဖြေကြည့်ပါမယ်ပြီးရင်ဒုတိယတစ်ခု how do you feel about exam စာမွေးနဲ့ပတ်သက်လို့ရှိရင်ဘယ်လိုမျိုးခံစားရလဲ are you good at revising so do you get nervous okay အဲ့တော့ကျတော့စာမွေးနဲ့ပတ်သက်ပြီးတော့ဘယ်လိုခံစားရလဲပြီးတော့ကျတော့ so revision ပြန်တာပေါ့နော်ပြန်လည်လေ့ကျင့်ခန်းလုပ်တဲ့နေရာမှာတော်လားပြီးလို့ရှိရင် do you get nervous ဖြစ်လာပေါ့နော်အဲ့တော့ကျတော့အရင်ဆုံးဖြေကြည့်ရမယ်ဆိုလို့ရှိရင် for me, I am really okay with the Asian. I love Asian, as I said before, and I'm always good at revising. And next, I sometimes nervous. I sometimes get nervous when I have to encounter very difficult Asian. As I said before, the Asian is my worst subject. Okay, ဒါကတော့ share ဖြေပြတာပေါ့နော်ပြီးတော့ကျောင်းသားတွေလည်းဖြေကြည့်ပါမယ် so အဲ့တော့ဒါလေးကိုဖြည့်ကြည့်မယ်ဖြည့်ကြည့်ပြီးလို့ရှိရင်လည်းဒီသုံးခုပြန်ပြီးတော့ဖြည့်ဖို့အတွက်အချိန်လေးလုပ်မယ်ပေါ့နော်အဲ့တော့ video ခဏ pause လုပ်မယ် pause လုပ်ပြီးတော့ဖြည့်ကြည့်မယ် okay အဲ့တော့ကျွန်တော်ခုသွားမယ် exam time okay နော်ဆောင်ပွဲဖြည့်ရမယ်အချိန်ဒီမှာဘာလို့မလဲဆိုတော့ကျွန်တော် read and listen to 3 people describing their worst ever exam သူတို့အတွက်အဆိုးဆုံးစာမပွဲတွေကိုတဲ့လူ3ယောက်ကပြောပြတာရှုံနာထောင်မယ်တဲ့ပြီးလို့ရှိရင်ဘာလုပ်မလဲဆိုတော့ answer the questions တယောက်ကမေးခွန်းတွေကိုဖြည့်မယ် okay နော်အဲ့တော့ဆိုမေးခွန်းတွေကိုရှင်းမဖတ်သေးဘူးအဲ့တော့အရင်ဆုံးသွားပြီးတော့ကျတော့စာတွေကိုဖတ်ကြည့်မှာပေါ့နော်သူတို့ပြောတဲ့ဟာတွေကိုဖတ်ကြည့်မယ်အဲ့တော့ရှင်းပထမဆုံးဘယ်လိုလေးလုပ်လိုက်ချင်လဲဆိုတော့နာဖတ်မြင်ရအောင်ရှင်းလုပ်ချင်okay ဒီလိုလေးလုပ်လိုက်ဒါလေးကကဲလောက် so အဲ့တော့ကျတော့ဒီမှာပေါ့နော်
Okay, that's solution မြင်ရသွားလိမ့်မယ် So my worst exam results ငါရဲ့အဆိုးဆုံး exam result ပေါ့နော်ဒီမှာဆိုရင် Betty are not ဒီမှာအမျိုးသမီးကြီးကွာ So အဲ့တော့ तू ကအခုချိန်ကြီးတော့စာမေးဖြေဝင်ဖြေရအမျိုးမဟုတ်နိုင်ဘူးเนาะသူ့ရဲ့အရင်တော့ဖြေခဲ့ရပါတော့ Is it possible to fail a cookery exam cookery exam ဆိုတော့အချက်ပြုတ်စာမေးပွဲကိုကြားနိုင်ကြရှိလားတဲ့အဲ့လိုမျိုး तू ကပြောထားတဲ့ headline လေးอ่ะ Okay เนาะအဲ့တော့ share ဖတ်ကြည့်ရအောင် It's years since I took any exam, but I can still remember feeling sick with fear before each one. It's years. နှစ်ပေါင်းများစွာကြာနေပြီ since I took any exam. ငါစာမေးပွဲတွေဖြေခဲ့တာဘယ်လောက်ကြာနေပြီလဲနှစ်ပေါင်းများစွာကြာနေပြီတဲ့ but I can still remember feeling sick. So ငါအခုထိမမိနေတော့မယ်ဒါပေမဲ့လို့ငါအခုထိမမိနေတော့မှာပဲလို့with fear ကြောက်လန့်ခြင်းနဲ့ပေါ့နော်ကြောက်လန့်ခြင်းနဲ့ဖျားတုံနေတာကိုငါအခုထိမမိနေတော့မယ်တဲ့အဲ့ခံစားချက်ကို before each one စာမွေးတစ်ခုချင်းစီမှာပေါ့နော်အဲ့တော့ तू စာမွေးမဖြေရတော့ကြာပြီဒါမဲ့လို့စာမွေးတစ်ခုချင်းစီမှာ तू လန့်ပြီးတော့နေအစိတ်မပြေဘူးလန့်တုံနေတာဆိုတာကို तू မမိသေးရဲ့တဲ့ I was a bit of a naughty student I always did my homework and revised hard so usually I didn't find it too difficult to pass exam that's why the memory of the one exam I feel make me shatter to this day Okay, I am a big or a naughty student. Naughty student ဆိုတာရှယ်လို့နည်းနည်းစာလုပ်တဲ့ပေါ့နော်စာလုပ်တဲ့ကျောင်းသူတရားပေါ့နော်ပြောရလို့ရှင်စာ subject တွေပေါ်မှာစိတ်ဝင်စားတယ်ပြီးရင်စာကိုတရားလုပ်တဲ့ကျောင်းသူတရားဖြစ်တယ်ပေါ့နော်အဲအကြောင်းမလို့ I always take my homework ငါရဲ့အိမ်စာတွေကိုလည်းအမြဲတမ်းလုပ်ခဲ့တယ် and revise hard so တေချာလဲ revision ကောင်းလဲစူးစမ်းပြီးတော့ပြန်ခဲ့တယ် so အားကြောင့်မလို့ usually ပုံမှန်အားဖြင့် I didn't find it too difficult to pass exam စာမေးပွဲအောင်မို့အတွက်ငါကများသောအားဖြင့်ပေါ့နော်ခက်ခဲတယ်လို့မထင်ဘူးတဲ့ဟုတ်ပြီနော်အခက်အခဲမတွေ့ဘူးပေါ့နော် that's why အားကြောင့်မလို့ပဲ the memory of the one exam I failed ငါကြားခဲ့တဲ့စာမေးပွဲတစ်ခုရဲ့ memory မှတ်ဉာဏ်ပေါ့နော်အဲ့ဒါအဲ့မညာက make me shatter to this day ဒီနေ့အချိန်ငါကိုတုံလို့စီရဲ့တဲ့ shatter ဆိုတော့တုံလို့တာကွာဒီလားအဲ့လိုမျိုးငါ့ကိုခုချိန်ကြီးတုံလို့စီရဲ့တဲ့ဟုတ်ပြီနော် so it was my domestic science exam အဲ့ဒါကတဲ့ငါရဲ့ domestic science exam မှာ domestic ဆိုတာပါလဲဆိုတော့ရှယ်တို့အိမ်မှုကိစ္စပေါ့နော်အိမ်မှုကိစ္စသိပ္ပံပညာစာမေးပွဲပေါ့နော်ပြောရလို့ရှင်ဘာသာအတိအပြန်လို့ရှင်at least that's what they used to call it in those days So at least အခုတော့ that's what they used to call in those days အဲ့ဒီအချိန်တုန်းကအဲ့လိုမျိုးခေါ်ကြတာပေါ့နော် used to call ဆိုတာကအရင်တော့ပုံမှန်လုပ်ခဲ့တဲ့အကြောင်းအရာတစ်ခုကိုပြောချင်တာ哦 so အဲ့ဒီအချိန်တုန်းကအဲ့လိုမျိုးခေါ်တာပေါ့နော် domestic science exam လို့ခေါ်တာတဲ့ it was အဲ့ဒါကတော့ in fact a cookery exam အချက်ပြုတ်စာမွေးတစ်ခုပါပဲတဲ့ဟုတ်ပြီနော် and who could possibly fail that အဲ့ဒါကိုဘယ်သူမှမကြောက်အောင်ပါလဲ I know ငါသိရဲ့ all we ever learned to make in class were ginger biscuits and spaghetti bolognese but I'm still not sure how I managed to fail so I know ငါနမီရပေါ့နော် all we ever learned to make in class were ginger biscuit so ငါတို့အခန်းထဲမှာပေါ့နော် ginger biscuit တွေလောက်တာတွေ spaghetti bolognese လောက်တာတွေသင်ခဲ့ရတယ်ဆိုတာငါမမီသေးရဲ့ but I'm still not sure ငါအခုထိလုံးဝမသိကြသေးဘူး how I managed to fail ငါဘယ်လိုများကြအောင်လုပ်ခဲ့လဲဆိုတာကိုမသိကြသေးဘူးတဲ့တိတ်မသိသေးဘူးပေါ့နော် all I can remember is that ငါမမိတာအကုန်လုံးကတော့ဖြစ်ပါရဲ့ 1 minute the fish pie was in my hand so fish pie ပေါ့နော် fish pie ဆိုတဲ့အဲ့လိုမျိုးရှယ်တို့ British အစားအစာတစ်မျိုးပေါ့နော်အဲ့ fish pie က was in my hand ငါရဲ့လက်ထဲမှာတဲ့ it was face down on the floors it was face down ဆိုတာဘာဖြစ်သွားလဲဆိုတော့မျက်နှာအပ်သွားတယ်ပေါ့နော်ပြောချင်တာအဲ့ fish pie ရဲ့ကျမ်းမြင့်မှာမျက်နှာအပ်သွားတယ်ဆိုတော့ဘာဖြစ်သွားလဲလို့ပြောချင်တာလေပြုတ်ကျသွားတယ်လို့ပြောချင်တာ I trying to pick at ငါကောက်ဖို့ကြိုးစားသေးရဲ့ the base and so the base ဆိုတော့ကျသွားတဲ့ဟာတွေပေါ့နော်တစ်ခုချင်းစီလိုက်ကောက်ဖို့ကြိုးစားသေးရဲ့ and arrange them in another dish နောက်ထပ်ဟင်းပွဲတစ်ခုနောက်ထပ်ပကံတစ်ခုမှာထပ်ပြီးတော့ပြင်ဆင်မှုစီစဉ်လေးရဲ့ but it was hopeless ဒါပေမဲ့အဲ့ဒါကလုံးဝအသုံးမဝင်တော့ဘူးတဲ့ and I knew it ငါသိလိုက်တယ် I failed miserably ငါလုံးဝစုပ်ပြတ်တဲ့နေရာကိုကျသွားပြီဆိုတာ my worst ever exam results ငါရဲ့ my worst ever results ငါရဲ့အဆိုးဆုံးရလဒ်တစ်ခုပါပဲတဲ့ ironically today အဲ့လိုနဲ့ပဲဒီနေ့မှာတော့အခုလောလောဆယ်အခုခေတ်မှာအခုမှာတော့ဗောနော်အခုတော့ I am quite a good girl ငါအခုတော့တော်တဲ့ချက်ပြုတ်သူတစ်ယောက်ဖြစ်ပါတယ် I just hate making fish pieငါကဘာလို့ရတာပဲမုန်းတာပါ yes fish pie လောက်ရတာတော့မုန်းတယ်တဲ့ဟုတ်တယ်နော်အဲ့တော့သူဒီ Vinci ဆို cookery exam မှာကြားခဲ့တဲ့ fish pie ကသူလောက်ထားတဲ့ fish pie ဒီဘာဖြစ်သွားလို့လဲအောက်ကိုပြုတ်ကျသွားတဲ့အတွက်ကြောင့်မလို့သူကကျသွားခဲ့တာ
ဟုတ်ပြီနော်အဲ့တော့ဒါကတော့ပင်တီအကြောင်းပေါ့နော်အဲ့တော့ရှက်ကပင်တီအကြောင်းလေးဖတ်ပြီးဆိုတော့ဘာလို့ရှင်လဲဆိုတော့ပင်တီပြောတဲ့ဟာလေးကိုသုံးပြီးတော့ကြတော့မိကွန်းဖြေရမှာပေါ့နော် okay မဖြေသေးဘူးရှင်နောက်ကိုဆက်ဖတ်မယ်So tag Stocktonဆိုတဲ့တရားအကြောင်းပေါ့နော်အဲ့တော့သူရဲ့အရင်တော့ headline ကိုဖတ်ကြည့်မယ် My poor exam results hurt me to hurt my own students My poor ပေါ့နော်ငါရဲ့အရင်ဆိုးဝါးတဲ့ exam results ပေါ့နော်စာမေးပွဲရလက်က hurt me ကူညီခဲ့တယ် to hurt my own student ငါရဲ့ကျောင်းသားတွေကိုကူညီဖို့ပေါ့နော်ကူညီဖို့အတွက်ကူညီနိုင်ခဲ့ပေါ့နော် I am a teacher ငါဆရာတယောက်ပါတဲ့ and I think ငါထင်ပါတယ် it's good to be able to say to my shocked students so it's good ကောင်းတယ်ပေါ့နော် to be able to speak ဒီလိုပြောနိုင်တာကောင်းတယ် to my shock is ဆိုရငါရဲ့လုံးဝအားတင်သွားတဲ့ကျောင်းသားတွေကိုပေါ့နော် I once got 9% in an exam စာမေးပွဲတစ်ခုမှာငါက9%ပဲရဘူးတဲ့ဆိုတာကိုပြောချင်တာကွာဆိုပြောလို့ရှိရင်ကျတော့အမှတ်တရပြင်ရင်နံပါတ်ပဲရတယ်6မှတ်ပဲရတယ်အဲ့လိုမျိုးရဘူးတဲ့ဆိုတာဟုတ်တယ် that was what I scored in my chemistry exam at the end of my first year at university that was အဲ့ဒါက what I scored ငါရခဲ့တဲ့အမှတ်ပါပဲ in my chemistry exam ငါရဲ့ chemistry စာမေးပွဲမှာ at the end of my first year ငါရဲ့ပထမနှစ်နောက်ဆုံးနှစ်မှာပေါ့နော်ပထမနှစ်နောက်ဆုံးမှာပေါ့နော် at university တက္ကသိုလ်မှာ my other results were one much better ငါရဲ့တခြားရလဒ်တွေကတော့တိတ်ပြီးအဲ့ထက်အများကြီးပိုကောင်းနေတာတော့မဟုတ်ဘူးတဲ့ I only just managed to get enough math overall to allow me to continue to the second year တရားဟာတွေကအမှတ်ကောင်းနေရတော့မဟုတ်ဘူးဒါမဲ့လို့အဲ့ဒါတွေကပါပေါ့နော်အမှတ်လုံးလုံးအမှတ်တော့ရခဲ့တယ်ပေါ့နော်အဲ့ overall စုစုအနေနဲ့လုံးလုံးမှတော့ရခဲ့တယ် allow me to continue to that second year ဒုတိယနှစ်ကိုတက်သွားနိုင်မှုပေါ့နော် actually တကယ်တော့ that this man Mac was no surprise အဲ့ဒီစိတ်ပြက်စရာအမှတ်ကလုံးဝအားသိစရာတော့မရှိပါဘူးတဲ့ I had a board in my first year and neglected my studies so အဲ့တော့ငါကဗာလေ had a board HB had a board ဆိုတာဗာလဲဆိုရှင်တို့ပျော်ရွှင်ခဲ့ပေါ့နော် enjoying ဟင်းဆက်ပေါ့နော်သူအရန်ပျော်ရှာခဲ့တယ်ပျော်နေခဲ့ပေါ့နော်သူ first year ပထမနှစ်တုန်းကသူကပျော်နေခဲ့တာတဲ့အဲ့နောက်ပြီးလို့ရှိရင် neglected my study ငါရဲ့သင်ခန်းစာတွေကိုလည်းငါဘာဖြစ်ခဲ့လဲဆိုတော့လစ်လူရှုထားခဲ့ပါတယ်တဲ့ but 9% ဗာလေ9%တင်ကတော့ဆိုတော့လောက်အဲ့လိုမျိုးသူပြစ်ထားတာတော့ဟုတ်တယ်ပေါ့နော်စာမလုပ်တာတော့ဟုတ်တယ်ဒါပေမဲ့9%နေရတယ်ဆိုတော့အရန်လွန်လွန်းနေပေါ့နော် my tutors ငါရဲ့ tutors ဆိုတော့ကျတော့ကျတို့ဒီဆရာတွေကတော့ expected me to do မျှော်လင့်ထားကြတယ် better than that ဒီထက်ပိုပြီးတော့ကျတော့လုပ်ဖို့အတွက်မျှော်လင့်ထားကြတယ်တဲ့ the good thing was that အဲ့ဒီရဲ့ကောင်းတာတစ်ခုကတော့တဲ့My choice of degree was a big mistake, and I decided to change the course and study English literature. So ငါရွေးထားရပေါ့နော်ငါဒီဘွဲကိုရွေးထားတာက was a big mistake အမှားကြီးဖြစ်နေရဲ့ and I decided to change course ငါနောက်ထပ်သင်တန်းပြောင်းမှုတခြား course ကိုပေါ့နော်တခြားတန်းကိုပြောင်းတက်ဖို့စဉ်းစားလိုက်တယ် and ပြီးတော့ study English literature ပြီးတော့ English စကားကို English literature ကိုလေ့လာခဲ့တဲ့အင်္ဂလိပ်စာပေကိုလေ့လာခဲ့ရပေါ့နော် a great decision လုံးဝကြီးမားတဲ့ဆုံးဖြတ်ချက်တစ်ခုဖြစ်တယ် because if resulted in me becoming a teacher အဲ့ဒါဒီငါအတွက်ဆရာဖြစ်စေခဲ့လို့ပေါ့နော်ကျောင်းဆရာတယောက်ဖြစ်စေခဲ့လို့ and when I want to warn my student about the dangers of not working hard I tell them about my 9% when I want to ပေါ့နော်ငါဘာဖြစ်ရှင်တဲ့အခါ one ဆိုသူတို့ကိုပြောတတိပေးခြင်းတဲ့အခါမှာပေါ့နော် my student ငါရဲ့ကျောင်းသားတွေကို about the dangers of not working hard ဒါမှကြိုးစားရဘယ်လိုဖြစ်မလဲဆိုတာကိုငါသူတို့တတိပေးခြင်းတဲ့အခါမှာတဲ့ I tell them about my 9% ငါရဲ့ဒီ9%အကြောင်းကိုငါပြောပြလိုက်တာပဲတဲ့ဟုတ်ပြီနော်အဲ့တော့ကျတော့ဒါကတော့သူရဲ့အမှတ်ပါနော်သူရဲ့စာမွေးမှာအဆိုးဆုံးဖြစ်ခဲ့တဲ့အကြောင်းလေးကိုပြောတာပါဒီလိုရှင်တော့ရှယ်တို့နောက်ခုပေါ့နော် Western Laurent ကကြတော့ဗာလဲဆို I didn't want to be called a swat so I didn't want to be ကငါအဲ့လိုမျိုးအခေါ်မခံချင်ဘူးပေါ့နော် a swat ဆိုပြီးအခေါ်မခံချင်ဘူး Okay အဲ့တော့ရှယ်တို့ swat ဆိုတာဗာလဲကြည့်ရအောင် SWO ဒီ swat ဆိုတာကအရန်စာလုပ်တဲ့သူပေါ့နော်စာကြဘိုးပေါ့နော်ပြောရလို့ရှင်စာအရန်လုပ်တဲ့သူကိုခေါ်တာပါနော် Okay အဲ့တော့ကျတော့ရှယ်တို့ဖတ်ကြည့်ရအောင်
I wasn't a star pupil, but I was good at taking exams. I was particularly good at math and physics, and I dreamed of becoming an astronaut. Okay, ငါကဘာဖြစ်ခဲ့လဲstar pupil ဆိုရန်တော်တဲ့ကျောင်းသားတယောက်တော့မဟုတ်ဘူးတဲ့တပည့်တယောက်တော့မဟုတ်ဘူး but I was good at taking exams ဒါပေမဲ့ငါကစာမွေးဖြေတဲ့နေရာမှာတော့တော်တယ်တဲ့ I was particularly good at math and physics. So math and physics မှာပို့ပြီးတော့တော်တယ်တဲ့ and I dream of becoming an astronaut. Astronaut ဆိုတော့ရှယ်တို့အကသယာဉ်မှူးပေါ့နော်အကသယာဉ်မှူးဖြစ်ဖို့အတွက်သူကအိမ်မက်မှတ်ထားရမှာနော် I hope to be the first black guy on Mars ငါက Mars ကိုသွားရတဲ့ပထမဆုံးလူမဲအမျိုးသားတစ်ယောက်ဖြစ်ချင်တာတဲ့ failing that အဲ့ဒါမှမဖြစ်ခဲ့ရင် stockbroker in that city and make million အဲ့ဒါမှဖြစ်ခဲ့ stockbroker လုပ်မယ်ပေါ့နော် the stockbroker ဆို stock တွေဝယ်လိုက်ရောင်းလိုက်လုပ်တဲ့သူမျိုးပေါ့နော် in that city မှာလုပ်ရှင်နဲ့ and make million ဆိုပတ်စံအများကြီးရှာကျင်တယ်ပေါ့နော်အဲ့တော့ share ဆက်ဖတ်မယ် our math teacher ငါရဲ့တိကျဆရာက let me work at our own speed and by the time I was 14 အဲ့တော့by the time I was 40 I was year ahead of that rest of class so ငါတို့ရဲ့တိကျဆရာကတော့ငါတို့ကိုကိုပဒါကိုလှုပ်တော့ဆိုပြီးတော့သူကပြောမပြီးတော့ကွာကိုချိန်နဲ့ကိုလှုပ်တော့ဆိုပြီးပြောတဲ့အခါမှာငါဆက်လေးနဲ့ပဲရှိသေးရဲ့အဲ့ချိန်မှာဆို I was here ahead of the rest of class ငါတခြားအတန်းရဲ့အကြောင်းသားတွေအတွက်ဘယ်လောက်တောင်ရှိနေလဲဆိုတော့ကျတော့အများကြီးပေါ့နော်နှစ်ပေါင်းများစွာစောနေပြောချင်တာအများကြီးစောပြီးနေရပေါ့နော်My teacher encouraged me ငါရဲ့ဆရာကငါ့ကို encourage တော့အားပေးခဲ့တယ် to take the advanced level math exam so သင်္ချာကိုအရန်မြင့်တဲ့သင်္ချာပေါ့နော် advanced level သင်္ချာ exam ကိုဖြေဖို့ပြောတယ် at 14 at that 14နှစ်မှာ but I was worried about being caught as much so I refused to so အဲ့ကြောင့်အဲ့ချိန်မှာငါဘာဖြစ်ဖို့စိုးရိမ်လဲဆိုတော့အဲ့လိုမျိုး swat လို့ခေါ်ခဲ့ရမှာစိုးရိမ်နေတယ် so I refused to အဲ့ကြောင့်မလို့ငါဘာဖြစ်ခဲ့လဲဆိုတော့ညင်းပယ်ခဲ့တယ်တဲ့I started working so hard အလုပ်အရန်ကြိုးစားတာကိုငါရက်ခဲ့တယ် then I finally took the exam at 18 so အဲ့ဒါကြောင့်မလို့18နှစ်ကြာမှသူဖြေခဲ့တယ် I failed miserably အရန်ဆိုးဝါးအောင်ကြာခဲ့တယ် I could no longer look forward being an astronaut or stockbroker အဲ့တော့အဲ့ခုချိန်မှာတော့ငါကဘယ်တော့မှဘယ်လိုမှပေါ့နော်ဒီ stockbroker လုပ်ဖို့အတွက်တွေးလို့မရတော့ဘူးပေါ့နော်မဖြစ်နိုင်တော့ဘူးပေါ့နော်မျှော်မှန်းလို့မရတော့ဘူး I study politics and sociology instead so အဲ့အစားငါက politics နဲ့ sociology ကိုလေ့လာခဲ့တယ် and finally became a TV news reporter သတင်းထုတ်လွှင့်တဲ့သူဖြစ်လာတယ် I love it ဒီလောက်ကိုသဘောကျပါတယ် but I have preferred to walk on Mars ဒါပေမဲ့လို့ငါက Mars ကျိုးပေါ်မှာလမ်းလျှောက်ဖို့ပို့ပြီးတော့သဘောကျခဲ့တာတဲ့ဟုတ်ပြီနော်ဒါကတော့သူတို့ရဲ့အဆိုးဆုံးစာမွေးအကြောင်းပေါ့နော်Okay အဲ့တော့ကျတော့ရှေ့ကဒီမှာဒီလိုလေးပြမယ် so အဲ့အတွက်ဒီကငါရှေ့ကိုဖတ်ပြီးပြီဆိုတော့နားထောင်ကြမယ်ပေါ့နော်ရှေ့က audio လေးဖွင့်ပြလိုက်ပါမယ် 7.1 My worst exam result. Bidiarnot. It's years since I took any exams, but I can still remember feeling sick with fear before each one. I was a bit of a nerdy student. I always did my homework and revised hard, so usually I didn't find it too difficult to pass exams. That's why the memory of the one exam I failed makes me shudder to this day. It was my domestic science exam. Well, at least that's what they used to call it in those days. It was, in fact, a cookery exam. And who could possibly fail that? I know all we ever learned to make in class were ginger biscuits and spaghetti bolognese, but I'm still not sure how I managed to fail. All I can remember is that one minute the fish pie was in my hands, the next it was face down on the floor. I tried to pick up the bits and arrange them in another dish, but it was hopeless, and I knew it. I failed miserably, my worst ever result. Ironically, today I am quite a good cook. I just hate making fish pie. Ted Stockton. I'm a teacher, and I think it's good to be able to say to my shocked students, I once got 9% in an exam.
That was what I scored in the chemistry exam at the end of my first year at university. My other results weren't much better. I only just managed to get enough marks overall to allow me to continue to the second year. Actually, the dismal mark was no surprise. I'd had a ball in my first year and neglected my studies. But 9%. My tutors expected me to do better than that. The good thing was that I realised that my choice of degree was a big mistake, and I decided to change course and study English literature. A great decision because it resulted in me becoming a teacher. And when I want to warn my students about the dangers of not working hard, I tell them about my 9%. Winston Laurent. I wasn't a star pupil, but I was good at taking exams. I was particularly good at maths and physics, and I dreamed of becoming an astronaut. I hoped to be the first black guy on Mars. Failing that, a stockbroker in the city and make millions. Our maths teacher let us work at our own speed, and by the time I was 14, I was years ahead of the rest of my class. My teacher encouraged me to take the advanced level maths exam at 14. But I was worried about being called a swot, so I refused to. I stopped working so hard. Then, when I finally took the exam at 18, I failed miserably. I could no longer look forward to being an astronaut or a stockbroker. I studied politics and sociology instead, and finally became a TV news reporter. I love it, but I'd have preferred to walk on Mars. Okay ဒါလေးပါပဲဒါလေး 7 point. ချေတို့နားထောင်လိုက်တယ်ဗောနော် Okay နားလဲနားထောင်ပြီးဖတ်လဲဖတ်ပြီးဆိုတော့ဒါနားမလဲရတော့ရှိမှာမဟုတ်ဘူးလို့ရှယ်ထင်တယ်အဲ့တော့ရှယ်တို့ဒီမှာမေးခွန်းလေးလာဖြစ်ကြည့်ရအောင်ဒီမှာမေးခွန်းကဘာလဲလဲ What does Betty hate making fish pie? So sorry. Why does Betty hate making fish pie? So Betty ကဘာကြောင့်မလို့fish pie လောက်ရအောင်မုန်းတာလဲဘာကြောင့်မုန်းတာလဲဆိုတာဒါအတိအသားကြီးကွာဘာလို့လဲသူမရဲ့ domestic science exam မှာဖြစ်ခဲ့လို့လဲကြားခဲ့လို့ဘာကြောင့်ကြားဆိုတော့ due to fish pie ကြောင့်တော့အဲ့ဒါကအားလဲကြမ်းမြုံမှာကြာသွားတာလေ okay အဲ့တော့ကြောင့်ရှယ်တို့ဘယ်လိုဖြေမလဲဆိုတော့ yes ရှယ်ဒီတိုင်းလေးဖြေပြလိုက်ပါမယ်no အဲ့လိုမဖြေဘူးဒီမှာလာရေးမယ် okay အဲ့တော့ဒီလိုလေးရေးရပါတယ်တော့ because ပေါ့နော် oh sorry easy yours because she failed fake her domestic science exam ပြီးရင်ဘာလို့လဲခေါ်သေးလဲ share တို့ career exam လို့လဲခေါ်သေးရယ် COOKERY career exam လို့လဲခေါ်တယ် so because ဘာကြောင့်လဲ due to fish pie so fish pie ကြောင့်ပေါ့နော်ဒီလို့ရှိရင်ဘာကြောင့်မလဲဆိုတော့ she drop it on the floor ဂျမ်းမြင်မှာဖြစ်တဲ့ကြားရဲ့အတွက်ကြောင့်ပေါ့နော် okay ဒါကတော့ share ကဖြေပြလိုက်တာပေါ့နည်းနည်း okay လောက်ဆိုမြင်ရပြီနော်ဒါမှဒီလိုလေးပေါ့နော်ဒီမျက်နှာအကွဲလိုက်ပြီ okay ဒါကတော့ share တို့ number 1 ဖြစ်ရယ် number 2 why is Ted pleased to have had a terrible exam results သူကဘာကြောင့်မလို့ဒီအရန်ဆိုတဲ့စာမွေးရလက်ကြီးရတာကိုပျော်တာလဲပေါ့နော်ဘာကြောင့်လဲဆိုတော့ကျတော့သူကသူ့ရဲ့ကျောင်းသားတွေကိုဖြစ်လို့ရတယ်ပြောလို့ရသွားတယ် so about the 9% in chemistry exam when he went to warn them about the dangers of not working hard ဒီမှာလေ so အလုပ်ဆိုစာအရမ်းမလုပ်တဲ့အခါမှာစာမကြိုးစားတဲ့အခါမှာဖြစ်နိုင်တဲ့အန်ကြီးကိုပြောတဲ့အခါမှာသူ့ရဲ့ 9% အကြောင်းကိုထည့်ပြောလို့ရသွားတယ်ပေါ့နော်အဲ့ဒါကြောင့်မလို့ share လို့ဖြေမယ်အဲ့တော့ကျတော့ဖြေကြည့်ရအောင် because he ပေါ့နော် share 9% and the as chemistry ကြတယ်
chemistry exam when he went about the what he had so အရင်စာမကြိုးစားရပါဖြစ်နိုင်လဲဆိုတော့အနေကိုပြောဖို့ဆိုရင်သူကဒီအကြောင်းအရာကိုပြောလို့ရပါလို့ပေါ့နော်နောက်ခွာရှယ်လို့ပါလဲဆိုတော့ကျတော့ West Western Dream Western ရဲ့အိမ်မက်ကပါလေ What start him from fulfilling it အဲ့ဒါကိုဖြည့်ဖို့အတွက်ဘာတွေကသူ့ကိုရက်သွားစေခဲ့တာလဲဘာလို့ဆိုသူကသူ့ရဲ့ advanced level match မှာမအောင်ခဲ့လို့ပေါ့ so အဲ့တော့ကျတော့ share ဘယ်လိုဖြည့်မလဲ number 3ပေါ့နော် history dream was to be the first man on Mars ချိုးပေါ့မှာပထမဆုံးလူရောက်ဖြစ်ရှင်တယ် or နောက်ပြီးဘာလုပ်ရှင်လဲပြောတယ် a stockbroker as a stockbroker ဖြစ်ရှင်တယ် that he couldn't do that he is the first level smash exam ဒီ advanced level မှာ exam မှာဖြစ်ခဲ့လို့သူကြားခဲ့လို့ပေါ့နော်အဲဒါကြောင့်မလို့သူဒီလုံးလို့မရတော့ဘူးဒါပြောတယ်ပေါ့နော် Western Dream ကိုအဲအကြောင်းလို့မရတော့ Okay နော်အဲ့တော့ဒါလေးက share number 3ကိုပြပြလိုက်တာ